ပြည်သူတွေကိုဆွဲဆောင်ထားပြီးအစီအစဉ်တွေမှာပြည်သူတွေစိတ်ဝင်စားအောင်အကောင်ဆုံးတင်ဆက်ပြသနိုင်ခဲ့တဲ့အတွက်ကြောင့်မလို့ပြည်သူတွေရဲ့အားပေးခြင်းကိုခိုင်မာရရှိထားတဲ့အစီအစဉ်တင်ဆက်သူတူပဲဖြစ်ပါတယ်အစရမိုရီစာကီဝင်းကတော့အခုလိုအချိန်ကာလတွေမှာဆိုလို့ရှိရင်ကြောင်ညာရိုက်ကူးရင်အလားတဘုံညာရိုက်ကူးရင်လည်းဘဝကိုအေးချက်ချင်းတတရာပဲဖြတ်တန်းလျက်ရှိပါရဲ့ရှင်အခုတစ်ခါမှ